စီရီယန်လှုပ်ရှားမှုနဲ့ပတ်သက်ပြီးမျက်စိစေးယုံကြီးမှပမောက္ခတဦးအပါဝင်ဆရာဝန်10ဦးအားပုံမှန်900ကကြီးဖြင့်အမှုဖွင့်ထားကြောင်းမေလ1ရက်ည8နာရီ MRTV သတင်းအစီအစဉ်ရဲ့ကြေညာချက်အရသိရပါတယ်။အဲ့လိုပုံမှန်900ကကြီးနဲ့အမှုဖွင့်ခံရတဲ့ဆရာဝန်10ဦးမှာရန်ကုန်မျက်စိယောဂအထူးကုစေးယုံကြီးမှပမောက္ခဒေါက်တာဆန်းလိုင်မင်ရန်ကုန်မြို့စေတက္ကသိုလ်တက်မှလက်ထောက်ကတိကဒေါက်တာမူရသွေကြောင်မဲပြည်သူ့ဆေးရုံမှအထူးကုဒေါက်တာဆန္ဒကျော်ပြည်မြို့ပြည်သူ့ဆေးရုံမှလက်ထောက်ဆရာဝန်ဒေါက်တာအောင်ငငယ်စုရွှေဘိုပြည်သူ့ဆေးရုံမှလက်ထောက်ဆရာဝန်ဒေါက်တာမျိုးဝင်းထေစကိုင်းတိုင်းဒေသကြီးတန့်ဆယ်မြို့နယ်တိုက်နယ်ဆေးရုံမှလက်ထောက်ဆရာဝန်ဒေါက်တာအိမ်ကြီးမောင်ရွှေဘိုပြည်သူ့ဆေးရုံမှလက်ထောက်ဆရာဝန်ဒေါက်တာဟိန်းစောကျိုင်းတုံပြည်သူ့ဆေးရုံမှလက်ထောက်ဆရာဝန်ဒေါက်တာတိမ့်တိမ့်အေးကော့ဂရိတ်မြို့ကော့ဘိန်းတိုက်နယ်ဆေးရုံမှလက်ထောက်ဆရာဝန်ဒေါက်တာရဲစာနီဝင်းနဲ့လက်ထောက်ဆရာဝန်ဒေါက်တာစုဆန္နာဝင်းတို့ဖြစ်တယ်လို့သိရပါတယ်။အမှုဖွင့်လှစ်ထားတဲ့ဆရာဝန်များအားဖမ်းဆီးရမည်ဆောင်ရွက်လျက်ရှိရာလက်ခံထားသူများအားတရားဥပဒေအရအရေးယူဆောင်ရွက်သွားမှာဖြစ်တဲ့အပြင်၎င်းတို့ကိုလက်ခံပြီးစေကူသောက်ခွင့်ပေးထားတဲ့ပြင်ပပုပ္ပလိကဆေးရုံဆေးခန်းတွေကိုလည်းလိုင်စင်ပိတ်ကျင်းသွားမည်ဖြစ်ကြောင်းဆေးရုံဆေးခန်းပိုင်ရှင်များကိုလည်းတရားဥပဒေအရထိရောက်စွာအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့သတင်းထုတ်ပြန်ချက်မှာပါရှိပါတယ်။ဒါ့အပြင်မိသည့်ကျန်းမာရေးဝန်ထမ်းမဆိုတာဝန်ကျရာဆေးရုံများမှာစီရီယန်လှုပ်ရှားမှုတွင်ပါဝင်ပြီးမူလတာဝန်များထမ်းဆောင်ခြင်းမရှိဘဲအခြားပြင်ပပုပ္ပလိကဆေးရုံဆေးခန်းများသို့တွားရောက်ပြီးအခကြေးငွေရယူဆေးကုသခြင်းကူညီလှုပ်ဆောင်ခြင်းများပြုလုပ်ပါကတရားဥပဒေနှင့်အညီအရေးယူဆောင်ရွက်သွားမည်ဖြစ်ကြောင်းနှင့်အဆိုပါဆရာဝန်များနှင့်ကျန်းမာရေးဝန်ထမ်းများအားလက်ခံထားတဲ့ပုပ္ပလိကဆေးရုံဆေးခန်းပိုင်ရှင်များအားစီရီယန်လှုပ်ရှားမှု၌ပါဝင်သူများကိုထောက်ခံအားပေးခြင်းအရအရေးယူမယ်လို့တည်င်းထုတ်ပြန်ချက်မှာဖော်ပြပါရှိပါသည်။